ညအချိန်ကတိတ်ဆိတ်လွန်းနေခဲ့ပေမဲ့အေးညိုဤစိတ်ထဲမှာတော့မုန်တိုင်းလိုလှုပ်ရှားနေသည်သတင်းပေါက်ပေးမှရက်နေရင်အမှောင်ထဲကိုကြည့်ကာသူမ၏အတိတ်ဘဝတစ်လျှောက်ကြုံတွေ့ခဲ့ရသောနာကျင်မှုများကိုပြန်လည်သတိရနေခဲ့သည်အညိုးဆိုသည်မှာဒေါသတစ်ခုသာမကသူမ၏အသက်ရှင်မှုအပိုင်းတစ်ခုဖြစ်လာပြီးသားဖြစ်သည်ဒီနေ့မနက်ပိုင်းတွင်မင်းသူရနှင့်ပြန်လည်တွေ့ဆုံခဲ့ရသည်သူ၏မျက်နှာပေါ်ကအေးဆေးသောအပြုံးကအေးညို၏စိတ်ကိုပုံမဒေါသထွက်စေသည်အရာအလုံးမဖြစ်ခဲ့သလိုနေလို့ဘလို့လုံနိုင်ရသနည်းသူမ၏မိသားစုကိုပျက်စီးစေခဲ့သောအတိတ်ကိုမေ့နိုင်ပါမလားသူမ၏နာမည်ကိုခေါ်လိုက်ချိန်တွင်လက်များတုံရင်သွားခဲ့သည်ကြောက်ရွံ့ခြင်းကြောင့်မဟုတ်ဘဲစိတ်ကိုထိန်းချုပ်ထားရခြင်းကြောင့်ဖြစ်သည်မင်းသူရကအမှန်တရားကိုရှင်းပြရန်ကြိုးစားခဲ့သည်သူမသိထားသည့်အရာများမှာအပြည့်အစုံမဟုတ်ကြောင်းနှစ်ဦးစလုံးမသိခဲ့သောလျှို့ဝှက်ချက်များရှိကြောင်းပြောသည်သို့သောအေးညိုအတွက်တော့အဲ့ဒီစကားတွေဟာအနာပေါ်စားတတ်တယ်လို့ပဲဖြစ်နေသည်အမေ၏မျက်ရည်များအဖေရဲ့တိတ်ဆိတ်မှုများကိုသူမမမေ့နိုင်ပါအဝေးမှခန့်စော်ကအရာအလုံးကိုကြည့်နေခဲ့သည်အမှန်တရား၏အပိုင်းစားချို့ကိုသိထားခဲ့ပေမဲ့တိတ်ဆိတ်နေရင်အားလုံးကိုကာကွယ်နိုင်မည်ဟုထင်ခဲ့သည်ယခုအခါသူ၏တိတ်ဆိတ်မှုကသာအေးညို၏အညိုးကိုပုံမကြီးထွားစေခဲ့ကြောင်းနားလည်လာသည်ထိုအချိန်တွင်ပင်စာတစောင်ကိုအေးညိုတွေ့ရှိခဲ့သည်အချိန်ကြာကြာဖုံးကွယ်ထားသောစာတစောင်ဖြစ်ပြီးထိုစာသားများကသူမ၏ယုံကြည်ချက်ကိုတုန်လှုပ်စေခဲ့သည်သူမယုံကြည်ထားသမျှအမှန်တရားများအပြည့်အစုံမဟုတ်နိုင်ကြောင်းစိတ်ထဲတွင်တန်တရားစတင်ဝင်လာသည်အပိုင်းအဆုံးတွင်စာကိုလက်ထဲကင်ထားရင်းမျက်ရည်များစီးကျနေသောအေးညို၏ပုံရိပ်နှင့်အတူအတိတ်နှင့်ပြစ္ဆုတ်ပံတို့တိုက်မိသွားသည်ဇော်ရာနှင့်ထပ်မံတွေ့ရမှာသူကကိုကာကွယ်ဖို့မစကားပြောဘဲမျက်နာကလုံးသူညပြောင်းလဲမှုမရှိဘဲကြည်ညိုသလိုရက်နေတယ်မင်းကကျွန်တော်ကိုမုန်းလို့ရပါတယ်သူပြောတယ်အတန်မှာအေးချမ်းမှုနဲ့သဘောထားလေးတွေပါနေပြီးဒါပေမဲ့ကျွန်တော်ပြန်လုပ်ခဲ့မယ်ပြန်လုပ်ရင်တော့ပြန်လုပ်သွားပါမယ်အညိုကသူ့ကိုအစွမ်းကုန်စစ်ဆေးပြီးပြန်ကြည့်တယ်လျှို့ဝှက်မှုကိုရှာဖွေနေပြီးသို့တော်မတွေ့ဘူးကျမတတိပေးပြီးခွင့်လွတ်နိုင်မလားမသေးချဘူးလို့အတန်သေးကစိတ်ပြတ်မှုနဲ့ပြောတယ်ဒါပေမဲ့မေးလျှော့လို့မရဘူးဆိုတာသိတယ်သူမသွားချိန်မှာဇော်ရာကနားလည်သွားတယ်အညိုးကအဖြစ်ပြက်အပေါ်မှာမရိုင်းတော့ဘူးအချစ်နဲ့ကြည်ညိုမှုနဲ့ပေါင်းဆက်နေပြီအဲ့ဒီအချိန်မှာအခုတိုင်အောင်အဖြစ်ပြက်တွေပြောင်းလဲနေပြီးပြစ်မှုကအနာကနေအလင်းအမြန်ตายဖို့မရတော့ဘူးရွေးချယ်မှုအနာဂတ်နဲ့ရဲစွမ်းမှုတွေကိုတောင်းနေပြီအပိုင်းဆုံးမှာအညိုကရွေးချယ်မှုကြားမှာရက်နေတယ်ဆွဆွဲမှုနဲ့တရားစွဲမှုကအလင်းနဲ့အမှောင်တို့ကိုတွားနေတယ်ဇော်ရာကလည်းနားလည်သွားတယ်အညိုတချို့မဖြောင်းနိုင်ဘူးအဲ့ဒါကပုံစံအစ်စ်ကိုသာရွှေ့လို့ရတယ်ဆိုတာကို